smart ရွှေကုံမီယာကနေ2022ခုနှစ်တက္ကသိုလ်ဝင်ခွင့်စာမေးပွဲဝင်ခွင့်ကပြများစတင်ထုတ်ပေးတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရွှေကုံတိုင်းဒေသကြီးတွန်တေးမြို့နယ်တွင်အခြေခံပညာဦးစီးဌာနမှ2022ခုနှစ်မတ်လ30ရက်နေ့မှဧပြီလ9ရက်နေ့အတွင်းပြုလုပ်မဲ့တက္ကသိုလ်ဝင်ခွင့်စာမေးပွဲတွင်စာစစ်ဌာနနှစ်ခုတွင်အတွင်းဖြေဆိုသူ658ဦးနဲ့အပြင်ဖြေဆိုသူ295ဦးစုစုပေါင်း933ဦးတို့အားသက်ဆိုင်ရာစာစစ်ဌာနများတွင်ဒီကနေ့နဲ့9နာရီမှစတင်ကဝင်ခွင့်ကပြများစတင်ထုတ်ပေးလျက်ရှိကြောင်းမတ်လ24ရက်ကသိရပါဗျ။ဒိုတေးမြို့နယ်တွင်အခြေခံပညာထက်တန်းကျောင်း17ကျောင်းနဲ့အခြေခံပညာထက်တန်းကျောင်းခွဲ13ကျောင်း၊ကိုပိုင်ထက်တန်းကျောင်း2ကျောင်း၊စုစုပေါင်းကျောင်းပေါင်း26ကျောင်းနဲ့ဖြည့်ဆို့မဲ့ကျောင်း24ကျောင်းမှအတွင်းဖြည့်အတွဲတွေဖြည့်ဆို့သူကျောင်းသား221ဦး၊ကျောင်းသူ290ဦး၊စုစုပေါင်း512ဦး၊အတွဲနှင့်ဖြည့်ဆို့သူကျောင်းသား19ဦးအတွက်နှင့်ဖြည့်ဆိုသူကျောင်းသား19ဦးကျောင်းသူ15ဦးစုစုပေါင်း32ဦးအတွက်ခုနှစ်ဖြည့်ဆိုသူကျောင်းသား29ဦးကျောင်းသူ86ဦးစုစုပေါင်း115ဦးရှိကြောင်းမြို့နယ်ပညာရေးမှူးချုပ်မှသိရပါဗျ။တိုတေးမြို့နယ်အတွင်းတက္ကသိုလ်ဝင်ခွင့်ဖြည့်ဆိုသူအတွင်းဖြည့်ပြပဖြည့်အတွက်တစ်တွင်ကျောင်းသားကျောင်းသူ928ဦးအတွက်နှစ်တွင်ကျောင်းသားကျောင်းသူ52ဦးအတွက်ခုနှစ်တွင်ကျောင်းသားကျောင်းသူ154ဦးစုစုပေါင်း933ဦးရှိကြောင်းသိရှိရပါဗျ။အလားတူရန်ကုန်တိုင်းဒေသကြီးရှိပိုင်းခိုင်တင်ငယ်ကျွန်းမြို့နယ်တွင်2021-2022ပညာသင်နှင့်တက္ကသိုလ်ဝင်ခွင့်အစမှုပဲဖြည့်ဆို့မဲ့ကျောင်းသားကျောင်းသူများအားဖြည့်ဆို့ခွင့်ကပ်ပြားများမတ်လ14ရက်နေ့နဲ့8နာရီမှစတင်ကအမတ်၁အခြေခံပညာထက်တန်းကျောင်းအမတ်၄အခြေခံပညာထက်တန်းကျောင်းနှင့်အခြေခံပညာထက်တန်းကျောင်းသုဝနစာစစ်ဌာန၃ခုတွင်ထုတ်ပေးကြောင်းသိရပါသည်။တင်ငယ်ကျွန်းမြို့နယ်တွင်အတွင်းဖြည့်ကျောင်းသား408ဦးကျောင်းသူ458ဦးစုစုပေါင်း866ဦးနှင့်အပြင်ဖြည့်ကျောင်းသား628ဦး၊ကျောင်းသူ692ဦး၊စုစုပေါင်း1319ဦးတို့ကဘာသာတွဲလိုက်ဝင်ရောက်ဖြည့်ဆို့ကြမှာဖြစ်ကြောင်းသတင်းရရှိပါရစေ။ဒီသတင်းကိုတော့တွန်တေးသားနဲ့စန္နာမိုးတို့ကပေးပို့ထားဖြစ်ပါရဲ့ရှင်။